ါရှင် VOA TV သတင်းစီစဉ်ကကြိုဆိုပါရစေ VOA TV အစီအစဉ်တွေကို American ပြည်ထောင်စု Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါပြီရှင်အာဖဂန်မြို့တော်ကဘူးမြို့လမ်းမတွေပေါ်မှာတာလီဘန်တပ်ဖွဲ့တွေကင်းလည်နေပါပြီအာဖဂန်မှာရှိတဲ့ American နိုင်ငံသားတွေနဲ့ American တပ်ဖွဲ့တွေအတွက်အလုပ်လုပ်ပေးခဲ့တဲ့အာဖဂန်နိုင်ငံသားတွေကိုကယ်တင်ဖို့နောက်ထပ် American တပ်ဖွဲ့ဝင်တစ်ထောင်လောက်ဆီလူရေးပန်ဒဂွန်စစ်ဌာနချုပ်ကခွင့်ပြုလိုက်ပါတယ်အာဖဂန်နစ္စတန်မြို့တော်ကဘူးမြို့လမ်းမတွေပေါ်မှာဒီကနေ့တနင်္လာနေ့တာလီဘန်တပ်ဖွဲ့ဝင်တွေကင်းလှည့်နေပါတယ်မြို့တော်ကိုတာလီဘန်တပ်ဖွဲ့တွေကဝင်သိမ်းပြီးတော့သမရအာရှရက်ဂါနီတိုင်းပြည်ကထွက်ခွာသွားပြီလို့ကြေညာခဲ့ပြီးတဲ့နောက်တည့်ရက်မှာအခုလိုတာလီဘန်တပ်တွေကိုလမ်းမတွေပေါ်မှာတွေ့ရတာပါကုလသမဂ္ဂလူညွေးကောင်စီကတော့အာဖဂန်နစ္စတန်အခြေအနေနဲ့ပတ်သက်ပြီးတော့အရေးပေါ်အစည်းအဝေးကျင်းပဖို့ပြင်နေပါတယ်တိုင်းပြည်အတွင်းကထွက်ခွာသွားခြင်းနဲ့အာဖဂန်နိုင်ငံသားတွေနဲ့နိုင်ငံခြားသားတွေကိုထွက်ခွာခွင့်ပေးဖို့အာဖဂန်မှာရှိတဲ့သက်ဆိုင်ရာအဖွဲ့အစည်းအားလုံးကိုတောင်းဆိုတဲ့ကြေညာချက်အမေရိကန်ပြည်ထောင်စုနဲ့နိုင်ငံ60ကျော်ကထုတ်ပြန်ထားပါတယ်။အမေရိကန်တန်တမန်တွေနဲ့တခြားအာဖဂန်ကမဟာမိတ်တွေကိုကယ်တင်ရေးကဘူးမြို့တော်ဟာမစ်ခါဇိုင်လီစိတ်ကိုလုံခြုံရေးယူဖို့အမေရိကန်ပြည်ထောင်စုကတပ်တွေတိုးပြီးတော့ချထားပါတယ်။တခြားအနောက်နိုင်ငံတွေကလည်းသူတို့နိုင်ငံသားတွေကိုအာဖဂန်ကနေကယ်တင်နိုင်ရေးလှုံ့ဆော်နေပါတယ်။တာလီဘန်တွေပြန်ပြီးတော့အုပ်ချုပ်တော်မှာမို့ဆိုရင်ကြောက်လန့်နေတဲ့အာဖဂန်ပြည်သူတွေဟာကြောက်လန့်တကြားလေးစိတ်မှစုယုံပြီးတော့ရောက်လာနေတာပါဒါပေမဲ့ဘယ်လိုလွတ်မြောက်အောင်သွားနိုင်မဲထွက်ပေါက်ရှင်းရှင်းလင်းလင်းတော့မရှိသေးပါဘူးနောက်ထပ်တစ်စုံတရာမထုတ်ပြန်မချင်းအရက်ဖက်ခီးတဲ့တင်လေးချောင်းလိုင်းတွေပိတ်ထားတဲ့အကြောင်းအာဖဂန်လေးချောင်းသွာလာရေးအရာရှိတွေကဒီကနေ့မနေ့ကကြေညာပါတယ်တာလီဘန်ဘက်ကတော့မြို့တော်ကိုသိမ်းပိုက်အောင်ပွဲခံနေတဲ့တစ်ချိန်ထဲမှာလူတွေကိုအမခံနိုင်ဖို့လဲကြိုးစားနေတာပါတာလီဘန်အဖွဲ့ပူးတွဲတည်ထောင်သူဒုတိယခေါင်းဆောင်မူလာအဗ်ဒူဂါနီဘာရာဒါကလူတွေရဲ့နေစဉ်အသက်ရှင်ရပ်တည်မှုနဲ့ပတ်သက်ပြီးတော့သူတို့မှတာဝန်ရှိတဲ့အကြောင်းနဲ့ပို့ပြီးတော့ကောင်းမွန်အောင်လှုံ့ဆော်ပေးမယ်အကြောင်းမနေ့တုန်းကကြေညာချက်ထုတ်ပြန်ပြောဆိုပါတယ်အာဖဂန်နစ္စတန်သမ္မတအာရှရက်ဂါနီအပါအဝင်ဒုသမ္မတနဲ့တခြားထိတ်တန့်အရာရှိတွေတနင်္ဂနွေနေ့ကတိုင်းပြည်ကနေထွက်ပြေးသွားတာမို့အမေရိကန်ဥဆောင်တဲ့သိမ်းပိုက်မှုအတွင်းအနည်း20ကြာတိုက်ထုတ်ခဲ့ရတဲ့တာလီဘန်တွေဟာအာဖဂန်နစ္စတန်ကိုပြန်ပြီးတော့သိမ်းပိုက်ဖို့လမ်းပွင့်သွားပါတယ်။တာလီဘန်စစ်ကော်မရှင်အဖွဲ့ထိတ်တန့်ခေါင်းဆောင်တွေမနေ့ကကဘူးမြို့တော်သမရနန်းတော်တွေကိုရောက်လာသလိုမြို့တော်အတွင်းအဓိကအချက်အခြာကြတဲ့နေရာတွေကိုတာလီဘန်တပ်ဖွဲ့တွေကထိန်းထားလိုက်တာပါ။တာလီဘန်အဖွဲ့ပူးတွဲတည်ထောင်သူဒုတိယအကြီးအကဲမူလာအဗ်ဒူဂါနီဘာရာဒါကခါတာနိုင်ငံဒူဟာကနေပြီးတော့ဗီဒီယိုမိန့်ခွန်းနဲ့သူတို့အောင်မြင်မှုအတွေ့ဝမ်းမြောက်ဂုဏ်ယူကြောင်းကြေညာချက်ထုတ်ပြန်ပါတယ်။တနင်္ဂနွေနေ့ညတာလီဘန်တပ်ဖွဲ့တွေသမရနန်းတော်ရဲဝင်နေတဲ့ရုပ်မြင်သံကြားကတိုက်ရိုက်ထုတ်လင်းချက်တွေကိုသူနဲ့တခြားသူတွေကြည့်နေတဲ့ပုံတွေကိုလည်းဘာရာဒါရဲ့ရုံးခန်းကဗီဒီယိုထုတ်ပြန်ပါတယ်။အာဖဂန်ပြည်သူတွေကြားကတောင်းကနေနဲ့လူရဲတာတွေမဖြစ်အောင်ထိမ့်သိမ့်ဖို့လုံခြုံရေးတာဝန်ယူရေးညွှန်ကြားထားတဲ့အကြောင်းတာလီဘန်ပြောရေးဆိုခွင့်ရှိသူဇာဘီဟူလာမူဂျာဟစ်ကမနေ့ကပြောပါတယ်သမရအာရှရက်ဂါနီကတော့သူထွက်တန်ရုံမှုတွေမဖြစ်အောင်သူတိုင်းပြည်ကထွက်ခွာခဲ့တဲ့အကြောင်းပြောဆိုပြီးအာဖဂန်ပြည်သူတွေရဲ့ထောက်ခံမှုနဲ့တရားဝင်မှုရဖို့တာလီဘန်တွေအတွက်သမိုင်းဝင်စံသတ်မှုနဲ့တာဝန်ယူရမယ့်ကာလအဖြစ် Facebook လူမှုကွန်ရက်ကနေရေးသားပါတယ်။ကုလသမဂ္ဂကတော့လူတွေရဲ့အသက်တွေကိုကာကွယ်ရေးအတက်နိုင်ဆုံးထိန်းသိမ်းလုပ်ဖို့တာလီဘန်တပ်တွေကိုတိုက်တွန်းပါတယ်။အကူအညီလိုနေတဲ့သူတွေကိုလူသားချင်းစာနာမှုအကူအညီတွေပေးခွင့်ပြုဖို့လည်းတောင်းဆိုထားပါတယ်ရှင်။အာဖဂန်နစ္စတန်မှာရှိတဲ့အမေရိကန်နိုင်ငံသားတွေနဲ့အမေရိကန်တပ်ဖွဲ့တွေအတွက်အလုပ်လုပ်ပေးခဲ့တဲ့အာဖဂန်နိုင်ငံသားတွေကိုကယ်တင်ဖို့နောက်ထပ်အမေရိကန်တပ်ဖွဲ့ဝင်1,000အာဖဂန်ကိုဆီလူရေးပန်တဂွန်စစ်ဌာနချုပ်ကမနေ့ကခွင့်ပြုလိုက်ပါတယ်။ထောင်ထဲချတဲ့အမေရိကန်တွေအာဖဂန်ကနေထွက်ခွာနိုင်ဖို့လေကြောင်းသွားလာရေးကိုထိန်းချုပ်ဖို့အတွက်အခုလိုတပ်ဖွဲ့တွေကိုထပ်ပြီးဆီလွတ်တာလို့အမေရိကန်နိုင်ငံရဲ့ဝန်ကြီးဌာနကပြောပါတယ်။တာလီဘန်တပ်ဖွဲ့တွေမြို့တော်ကဘူးကိုဝင်ရောက်ပြီးတဲ့နောက်ထုတ်ပြန်တဲ့အမေရိကန်နိုင်ငံညာရေးဝန်ကြီးဌာနနဲ့ပန်တဂွန်စစ်ဌာနချုပ်ရဲ့ကြေညာချက်မှာနောက်ထပ်48နာရီအတွင်းအမေရိကန်တပ်ဖွဲ့ဝင်6,000လောက်အထိအာဖဂန်မှာချထားမှဖြစ်တဲ့အကြောင်းဖော်ပြပါရစေ။ဒီတပ်ဖွဲ့တွေအနေနဲ့လေကြောင်းပြန်တက်မှုထိန်းချုပ်ရေးတသက်တာဝန်ယူမှာဖြစ်တယ်လို့လည်းကြေညာပါရစေ။အမေရိကန်တွေနဲ့အာဖဂန်ကမဟာမိတ်တွေကိုအရက်ဖက်စစ်ဖက်လေရင်တွေနဲ့ဘေးကင်းကင်းထွက်ခွာနိုင်အောင်ကဘူးလေစိတ်ကိုစောင့်ချက်ဖို့ဖြစ်တယ်လို့လည်းကြေညာချက်မှာဖော်ပြပါရစေ။ကဘူးမှာရှိတဲ့အမေရိကန်တန်ရုံဝန်ထမ်းတွေအားလုံးဘေးကင်းရာကိုကယ်ဆယ်ပို့ဆောင်ပေးပြီးဖြစ်တယ်လို့အမေရိကန်နိုင်ငံညာရေးဝန်ကြီးဌာနပြောခွင့်ရ Net Price ကတင်းနင်းခုနီနေ့ကသတင်းစာရှင်းလင်းပွဲမှာပြောပါရယ်တန်ရုံဝန်ထမ်းအားလုံးကိုအမေရိကန်စစ်တပ်လုံခြုံရေးယူထားတဲ့ဟာမစ်ခါဇိုင်နိုင်ငံတကာလေစိတ်မှာပြောင်းရွှေ့နေရချထားပေးပြီးလဲဖြစ်ပါရယ်ရှင်
မနေ့တုန်းကမြန်မာနိုင်ငံမှာကိုဗစ်ကူးစက်သူလူနာသေ2684ယောက်ရှိတာကြောင့်အခုထိရောဂါကူးစက်ထားသူဟာ35,400ကျော်ရှိပြီဖြစ်ပါတယ်။မနေ့တုန်းကကိုဗစ်ကြောင့်သေဆုံးသူ185ဦးရှိပြီးအခုထိသေဆုံးသူပေါင်းဟာ13,263ယောက်ရှိပါတယ်။ကိုဗစ်တတိယလှိုင်းနဲ့ကြုံနေရတဲ့မြန်မာနိုင်ငံမှာဒီသတင်းပတ်ထဲကူးစက်မှုနှုန်းကျဆင်းလာပြီမဲ့လည်းကျန်းမာရေးစောင့်ရှောက်မှုအပိုင်းမှာတော့အားနည်းချက်တွေရှိပါတယ်။ဒါအပြင်မြန်မာနိုင်ငံမှာရောက်နေတဲ့နိုင်ငံသားတချို့နေရပြန်ရေးမှာအခက်အခဲတွေနဲ့ရှိနေပါတယ်မြန်မာနိုင်ငံသားဌာနကတော့ထိုင်ဝမ်နဲ့တခြားထိုင်ဝမ်မှာတရားဝင်နေထိုင်ခွင့်ရနိုင်ငံသား89ယောက်ကိုဒီကြောင်ခရီးနဲ့ထိုင်ဝမ်ကိုပြန်ဖို့စီစဉ်ပေးခဲ့တယ်လို့တင်းငွေနေနေသတင်းစာရှင်းလင်းပွဲမှာပြောပါတယ်ကိုဗစ်ကရောဂါကူးစက်မှုတွေမြင့်မားနေတာကြောင့်ထိုင်ဝမ်ကနေမြန်မာနိုင်ငံလေကြောင်ခရီးစဉ်တွေအလုံးကိုဖျက်သိမ်းထားတဲ့အတွက်ထိုင်ဝမ်သားတွေအနေနဲ့နေရပြန်ရေးမှာခက်ခဲနေတာပါဒါကြောင့်မြန်မာထိုင်ဝမ်စီးပွားရေးလုပ်ငန်းရှင်အသင်း MTBA ကထားနေထိုင်ပေစီးပွားရေးနဲ့ယဉ်ကျေးမှုဆိုင်ရာယုံ TECO ကိုဆက်သွယ်ပြီးတော့အခုအညီတောင်းခံခဲ့ပါတယ် MTBA နဲ့ထိုင်ဝမ်နဲ့မြန်မာသက်ဆိုင်ရာအာဏာပိုင်တွေကြားမှာအချိန်ချင်းဆက်သွယ်ပြောဆိုမှုတွေလုပ်ခဲ့ပြီးတဲ့နောက်မြန်မာနိုင်ငံတကာလေကြောင်း LINE MEI လေယာဉ်နဲ့သူတို့ကိုထိုင်ဝမ်ကိုပြန်ပြီးတော့ပို့ပေးခဲ့တယ်လို့နိုင်ငံရေးဌာနကပြောပါတယ်ရှင်လန်ဒန်မြို့မြန်မာတမန်ကြီးဟောင်းဦးကျော်စွာမင်းဟာလူညူရေးအရာချင်းချောက်မှုတွေနဲ့ကြုံနေရတာကြောင့်လန်ဒန်မြို့ရဲတပ်ဖွဲ့နဲ့ဗြိတိရှ်နိုင်ငံသားရေးဒနာတဟာရနဲ့ဖွံ့ဖြိုးရေးရုံးကိုတရားဝင်တိုင်ကြားထားတယ်လို့မြန်မာ Accountability Project အဖွဲ့ Director Christopher Garnes ကပြောပါတယ်။ဩဂုတ်လ14ရက်နေ့စနေနေ့ညပိုင်းကလေးကစစ်ကောင်စီဘက်ကလူတချို့လန်ဒန်မြောက်ပိုင်းဦးကျော်စွာမင်းဆက်ပြီးတော့နေထိုင်နေတဲ့အိမ်အပြင်ဘက်မှာတွာလာနေတာချင်းချောက်စောင့်ကြည့်နေတဲ့အနေအထားတွေကိုတွေ့ရတယ်လို့ဒါကြောင့်ဦးကျော်စွာမင်းရဲ့လုံခြုံရေးအတွက်သက်ဆိုင်ရာအာဏာပိုင်တွေကိုတိုင်ကြားထားတယ်လို့မြန်မာ Accountability Project အဖွဲ့ Director Christopher Garnes ကပြောတာပါဒီအဖွဲ့ကမြန်မာအတမတ်ကြီးနေအိမ်ကိုစစ်ကောင်စီဘက်ကထိန်းချုပ်ခွင့်မရအောင်အဓိကလှုပ်ဆောင်နေတဲ့အဖွဲ့ဖြစ်ပါတယ်အခုလိုဦးကျော်စွာမင်းကိုလုံခြုံရေးအရာချင်းချောက်တဲ့အပြုအမူတွေကိုလှုပ်ဆောင်နေတဲ့သူတွေဟာလက်ရှိ UK အစိုးရကိုယ်တိုင်ကတန်တမန်အဖြစ်အတိမတ်ပြုလက်ခံထားတဲ့လန်ဒန်မြန်မာတယုံတာဝန်ရှိသူတွေပါဝင်ပတ်သက်နေတာကြောင့်ဒါဟာတန်တမန်ကျင့်ဝတ်ကိုဖောက်ဖျက်ကျူးလွန်ရာရောက်တဲ့ဆိုပြီး UK အာဏာပိုင်တွေအနေနဲ့စုံစမ်းစစ်ဆေးမှုတွေလုပ်ဖို့နဲ့ဒီလိုချင်းချောက်တဲ့အပြုအမူတွေကိုရပ်တန့်ပေးဖို့မြန်မာ Accountability Project အဖွဲ့ကတောင်းဆိုထားပါတယ်ဒီလာဇမ်းပိုင်းတုန်းကလည်းနယူးယောက်မြို့မြန်မာအမြဲတမ်းကိုယ်စားလှယ်ဥကြော်မိုးထွန်းကိုအသက်အန္တရာယ်ချိန်ချမှုတွေရှိခဲ့တာကြောင့်နယူးယောက်မြို့ရဲတပ်ဖွဲ့ကဒီကိစ္စနဲ့ဆက်နွယ်ပြီးတော့ပတ်သက်နေသူ2ဦးကိုဖမ်းဆီးထိန်းသိမ်းခဲ့ပါတယ်။စက်တင်ဘာလမှာလည်းရှီတမတ်ကြီးတာဝန်သက်တမ်းကုံဆုံးမဲ့ဥကြော်မိုးထွန်းနေရာကိုစစ်ကောင်စီဘက်ကတခြားတယောက်နဲ့အစာထိုးခန့်အပ်ဖို့ကြိုးစားနေတာဖြစ်ပြီးတော့ဘသူ့ကိုတမတ်ကြီးဖြစ်ခန့်အပ်မလဲဆိုတာတော့ရှေ့လာထဲမှာကျင်းပမယ်ကုလသမဂ္ဂအထွေထွေညီလာခံမှာမဲခွဲဆုံးဖြတ်မှာဖြစ်ပါတယ်ရှင်။ရှိတဲ့ရင်ပတ်အတွေ့အတွေ့မှာအရှိတောင်အာရှနိုင်ငံတွေကိုတွားရောက်မဲ့ American ဒုသမ္မတကမလာဟဲရစ်ရဲ့ခီးစဉ်ဟာအာဆီယံအရှိတောင်အာရှနိုင်ငံတွေအပေါ် American အစိုးရရဲ့အလေးထားမှုကိုဖော်ပြနေတယ်လို့ဘန်ကောက်ပို့သတင်းစာကြီးကရေးပါတယ်။ဩဂုတ်လ22ရက်နေ့ကနေ26ရက်နေ့အထိဒုသမ္မတကမလာဟဲရစ်ဟာစင်ကာပူနဲ့ဗီယက်နမ်နိုင်ငံတွေကိုတွားရောက်မှာဖြစ်ပါတယ်။ကုန်သွယ်ရေးနဲ့လုံခြုံရေးကိစ္စတွေတိုးမြင့်ဖို့အရှိတောင်အာရှဒေသရင်းနိုင်ငံတွေနဲ့ဆွေးနွေးဖို့ရှိတယ်လို့တောင်တရုတ်ပင်လယ်အရေးကိစ္စနဲ့စီးပွားရေးပူးပေါင်းဆောင်ရွက်မှုတွေပါဝင်တဲ့အကြောင်းအမေရိကန်သမ္မတအိမ်ဖြူတော်ကကြေညာချက်ထုတ်ပြန်ထားပါတယ်။ခရီးစဉ်ဟာဒေသရင်းနိုင်ငံတွေအပေါ်တရုတ်ရဲ့ဩစာလွှမ်းမိုးမှုကိုချိန်ဝင်ရှာထိန်းကြီးရည်ရွယ်တဲ့ခရီးစဉ်လို့ဒေသရင်းအကဲခတ်တွေကလည်းသတ်မှတ်ကြပါတယ်။မကြာသေးခင်ကပဲအမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကန်ဟာလည်းဂျပန်နဲ့တောင်ကိုရီးယားနိုင်ငံတွေကိုတွားရောက်ခဲ့တာပါ။အမေရိကန်ကာကွယ်ရေးဝန်ကြီးလွိုက်အော့စတင်ကိုရိုင်းလဲစင်ကာပူဗီယက်နမ်နဲ့ဖိလစ်ပိုင်နိုင်ငံတွေကိုမကြာခင်ကတွားရောက်ခဲ့တယ်လို့တောင်တရုတ်ပင်လယ်အတွင်းတရုတ်ရဲ့နေမြေကျူးကျော်မှုတွေကိုစန့်ကျင်ရမှာအမေရိကန်ပြည်ထောင်စုအနေနဲ့ထောက်ခံရည်တည်မဲ့အကြောင်းလဲခရီးပေးပြောဆိုခဲ့ပါတယ်။သမ္မတဂျိုးဘိုင်ဒန်ကိုရိုင်းအာရှနိုင်ငံတွေကိုမတွားရောက်ပေမဲ့ဂျပန်ဝန်ကြီးချုပ်နဲ့တောင်ကိုရီးယားသမ္မတတို့ကိုမကြာခင်ကအိမ်ပြည်တော်မှာလက်ခံတွေ့ဆုံပြီးတော့အမေရိကန်နဲ့အာရှဒေသဆက်ဆံရေးအရေးကြီးတယ်ဆိုတာကိုထုတ်ဖော်ပြောဆိုခဲ့ပါတယ်ဒုသမ္မတကမလာဟဲရစ်ဟာဗီယက်နမ်ကိုပထမဆုံးတွားရောက်တဲ့အမေရိကန်ဒုသမ္မတဖြစ်တဲ့အကြောင်းနဲ့အိမ်ဖြူတော်ရဲ့ကြေညာချက်မှာဖော်ပြထားပါတယ်ရှင်ဘင်္ဂလားဒေ့ရှ်နိုင်ငံကဝေးလံပြီးတော့လူသူအယောက်ပေါင်းနည်းတဲ့ဘာရှန်ချာကျွန်းကနေပြီးတော့ထွက်ပြေးဖို့ကြိုးစားရင်းနဲ့ပင်လယ်ပြင်မှာလှေမှောက်ခဲ့တာကြောင့်
ရိုဟင်ဂျာဒုက္ခသည်နှစ်ဒါဇင်ကျော်ဘင်္ဂလားပင်လယ်အော်ထဲမှာပျောက်ဆုံးနေတယ်လို့ဘင်္ဂလားဒေ့ရှ်အရာရှိတွေကမနေ့တုန်းကပြောပါတယ်အမျိုးသမီးနဲ့ကလေးငယ်တွေအပါအဝင်ခရီးသည်တွေအတော်များများရင်းနှီးသေဆုံးနိုင်တယ်ဆိုတဲ့သတင်းတွေကြောင့်အထူးစိတ်မကောင်းဖြစ်ရတဲ့အကြောင်းကုလသမဂ္ဂဒုက္ခသည်အေဂျင်စီကပြောပါတယ်သေဆုံးတဲ့ကိန်းဂဏန်းအတိအကျတော့မသိရသေးပါဘူးအလုတ်ကိုင်းမရှိရတရီခက်ခဲတဲ့အပြင် Coxis Bazaar မှာကျန်ခဲ့တဲ့မိသားစုဆွေမျိုးတွေနဲ့လည်းဆက်သွယ်ဖို့ခက်ခဲတာကြောင့်ဒုက္ခသည်တချို့ဟာစွန့်စားပြီးတော့ကျွန်းကနေထွက်ပြေးကြတဲ့အကြောင်းဒုက္ခသည်တဦးက Writers သတင်းဌာနကိုတယ်လီဖုန်းနဲ့ဆက်သွယ်ပြောဆိုပါတယ်ရိုဟင်ဂျာဆိုတဲ့အမည်ကိုအတိမတ်မပြုတဲ့မြန်မာနိုင်ငံဘက်နေရပြန်ရေးအစီအစဉ်တွေဟာလာပေါင်းများစွာကြန့်ကြာနေတဲ့အချိန်ဒုက္ခသည်2000လောက်ကိုပါရှန်ချာကျွန်းကိုဘင်္ဂလားဒေ့ရှ်အာဏာပိုင်တွေကပြောင်းရွှေ့ခဲ့တာပါပါရှန်ချာကျွန်းဟာပင်လယ်ပြင်မှာပေါ်လာတာနှစ်20လောက်ပဲရှိသေးပြီးတော့အချိန်မရွေးရအောင်နှိမ့်မြှုပ်သွားနိုင်တဲ့ NDA ရှိတဲ့အတွက်စိုးရင်ရတဲ့အကြောင်းကုလသမဂ္ဂအဖွဲ့အစည်းတွေထောက်ပြနေတဲ့ကြားကဘင်္ဂလားဒေ့ရှ်အာဏာပိုင်တွေကဒုက္ခသည်တွေကိုရွှေ့ပြောင်းပေးခဲ့တာဖြစ်ပါတယ်မြန်မာမျိုးသားလက်ရွေးစင်ဘောလုံးသမားပြည်လျံအောင်ကိုဂျပန်နိုင်ငံကတရားဝင်နိုင်ငံရေးခုလုံခွင့်ပေးသွားမှာဖြစ်ပါတယ်ကိုပြည်လျံအောင်ဟာမေလအတွင်းကတိုကျိုမှာဂျပန်နဲ့မြန်မာရှင်ပြိုင်ခဲ့တဲ့ကမ္ဘာဖလားခြေစစ်ပွဲအစဂုဏ်ပြုအမျိုးသားတချင်းဖွင့်ထားတဲ့အချိန်မှာလက်သုံးချောင်းထောင်တင်ဂေတာပြခဲ့တာပါဆီယာနာသိန်းနာကိုဆန့်ကျင်ချောင်းလက်သုံးချောင်းထောင်ဆန္ဒပြပြီးတဲ့နောက်မှာမြန်မာနိုင်ငံကိုပြန်ရင်သူ့အတွက်အသက်အန္တရာယ်ရှိတာမို့သူ့အနေနဲ့ဂျပန်မှာခိုလုံခွင့်ယူဖို့ဆုံးဖြတ်ခဲ့တာလို့ပြောပါတယ်ကိုပြည့်လျံအောင်အနေနဲ့အိုဆာကာလူဝင်မှုကြီးကြပ်ရေးရုံးကိုဩဂုတ်လ20ရက်နေ့မှာပုံမှန်သတင်းပို့ဖို့ရှိချောင်းသူ့ရဲ့ရှေ့နေက AFP သတင်းကိုပြောပါတယ်ဂျပန် NHK သတင်းကတော့ဂျပန်လူဝင်မှုကြီးကြပ်ရေးဌာနအနေနဲ့မြန်မာဘောလုံးသမားကိုဒုက္ခသည်အဖြစ်အတိအမှတ်ပြုမဲ့ဆာရွက်စာတမ်းကိုလာမယ့်အပတ်မှာတရားဝင်ထုတ်ပေးဖို့ရှိတယ်လို့ပြောပါရယ်ဂျပန်ဟာနှစ်စဉ်ခိုလုံခွင့်လျှောက်ထားသူတွေကအနည်းငယ်ကိုသာလက်ခံလေးရှိပါတယ်ဒါပေမဲ့မေလရုံးကတော့ဂျပန်တရားရေးဝန်ကြီးဌာနကဂျပန်ရောက်မြန်မာပြည်အတွက်အရေးပေါ်အခြေအနေအဖြစ်ဂျပန်နိုင်ငံတွင်နေထိုင်ခွင့်တက်တန်းတိုးပေးခဲ့ပါရယ်ရှင်မလေးရှားနိုင်ငံအစိုးရလုပ်ငန်းဆောင်တာတွေရက်တက်မသွားအောင်အစိုးရအဖွဲ့အစည်းချက်ချင်းဖွဲ့စည်းနိုင်မယ်လို့မျှော်လင့်တဲ့အကြောင်းယာရုကနှုတ်ထွက်သွားတဲ့ဝန်ကြီးချုပ်မာဝီယာဒင်ယာစင်နာရုံးမြင့်တန်ညာကနေပြောဆိုပါရယ်မာဝီယာဒင်ယာစင်ဦးဆောင်တဲ့ဝန်ကြီးအဖွဲ့ဟာသူတို့နှုတ်ထွက်လွှာတွေကိုမလေးရှားဘီယင်စီကိုတင်သွင်းလိုက်ပြီဖြစ်တဲ့အကြောင်းမလေးရှားသိပ်ပံဝန်ကြီးခိုင်ရီဂျာမာဝူဒင်နာဒီကနေ့ပြောပါရယ်လာနေချီပြီးတော့ကြာမြင့်ခဲ့တဲ့နိုင်ငံရေးအရာမကြည်လင်မှုတွေကြောင့်ညမောင်းအစိုးရအဖွဲ့တွေကအကြီးဆုံးပါတီဖြစ်တဲ့ UMNO ပါတီကလွှတ်တော်အမတ်တချို့ကဝန်ကြီးချုပ်အပေါ်ထောက်ခံမှုကိုပြန်ယူသိမ်းခဲ့ပြီးတဲ့နောက်ဝန်ကြီးချုပ်မာဝူယာဒင်ယာဆင်နှုတ်ထွက်သွားခဲ့တာပါ18လကြာမလေးရှားအစိုးရအဖွဲ့အတွင်းမှာအပြန်အလှန်ထိုးနှက်တိုက်ခိုက်မှုတွေဟာဒါကြောင့်အဆုံးသတ်သွားပြီးဖြစ်ပါတယ်ဒါပေမဲ့လည်းမလေးရှားဝန်ကြီးချုပ်နဲ့အစိုးရအဖွဲ့နှုတ်ထွက်ပြီးတဲ့နောက်အစိုးရအဖွဲ့ကိုဘယ်သူတွေနဲ့ဖွဲ့စည်းမယ်ဆိုတာကိုရှင်းရှင်းလင်းလင်းမသိရသေးသလိုနောက်ရွေးကောက်ပွဲကျင်းပမယ့်ကိစ္စကိုလည်းကိုဗစ်ကပ်ရောဂါကူးစက်မှုတွေရှိနေတာကိုအကြောင်းပြပြီးတော့ဘီယင်အယ်ဆူဒန်အဗ်ဒူလာကညှင်းပယ်ထားပါတယ်ဖွဲ့စည်းဖို့အခြေခံဥပဒေကအနှင်းထားတဲ့လုပ်ပိုင်ခွင့်အရာအများစုသဘောတူမယ်လို့ယုံကြည်တဲ့ဝန်ကြီးချုပ်အသစ်တယောက်ကိုခန့်ထားမယ့်အကြောင်းကိုမလေးရှားဘီယင်အယ်ဆူဒန်အဗ်ဒူလာကပြောပါတယ်ဝန်ကြီးချုပ်တဲ့မခန့်ခင်အချိန်ထိကတော့မော်ယာတင်ညာစင်ကပဲအိမ်ဆောင်အစိုးရဝန်ကြီးချုပ်ဖြစ်ဆက်ပြီးတော့တာဝန်ယူမှာဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးသွားပါမယ်အာဖဂန်နစ္စတန်နိုင်ငံကဘူးမြို့တော်ကအမေရိကန်တပ်ရင်းဝန်ထမ်းတွေကိုဘေးလွယာပြန်ပြီးတော့ခေါ်ယူတာတွေလုပ်နေတဲ့တစ်ချိန်တည်းမှာအာဖဂန်ကနေအမေရိကန်တပ်ဖွဲ့ပြန်ပြီးတော့ရုတ်သိမ်းတဲ့ကိစ္စကိုလည်းအမေရိကန်အစိုးရကခုခံပြောဆိုနေရပါတယ်။အမေရိကန်တပ်ဖွဲ့ပြန်ရုတ်သိမ်းတဲ့အတွက်အာဖဂန်မှာအစွန်းရောက်တွေပို့ပြီးတော့အကောင်းလာပြီးတော့လူသားပေးဒုက္ခအကျက်တဲတွေကြုံလာရနိုင်တယ်လို့လည်းဝေဖန်သူတွေကပြောပါတယ်။မစ္စယ်ကွင်းပြဖို့ထားတဲ့သတင်းကိုမက်ခင်ဖြူတွေကပြောပြပေးပါရှင်။အာဖဂန်နစ္စတန်နိုင်ငံတွေကနေအမေရိကန်တပ်ဖွဲ့တွေဆက်လက်ထွက်ခွာနေတဲ့အချိန်တာလီဘန်တွေရဲ့နယ်မြေထိန်းချုပ်မှုတွေတိုးလာနေတာနဲ့အမျှမြို့တော်ကဘူးမှာမြင်လာရတဲ့မြင်ကွင်းဖြစ်ပါတယ်။အာဖဂန်စစ်ပွဲမှာအနည်း20လောက်ပါဝင်ခဲ့ပြီးတဲ့နောက်အခုလိုအမေရိကန်တပ်ဖွဲ့တွေပြန်ရုပ်သိမ်းချိန်မှာတာလီဘန်တွေကအခုလောက်မြန်ပြန်ပြီးထိန်းချုပ်လာဖို့အမေရိကန်ကမမျှော်လင့်ခဲ့သလိုတပ်ဖွဲ့တွေပြန်ရုပ်သိမ်းတဲ့ကိစ္စနဲ့ပတ်သက်လို့သမ္မတဘိုင်ဒန်အစိုးရကခုခံပြောဆိုနေရပါတယ်။ The president made the determination that it was time to endthis war for the United States to get out American ပြည်သူတွေဒီစစ်ပွဲအဆုံးသတ်ဖို့အချိန်ရောက်ပြီဆိုတာကိုတမရကနေပြီးတော့ခိုင်မာဆုံးဖြတ်ပြီးလှုပ်ဆောင်နေတာဖြစ်ပါတယ်။အာဖဂန်ပြည်သူစစ်ကနေထွက်ခွာပြီးတော့တခြားကမ္ဘာကြီးတစ်ခုလုံးနဲ့ပတ်သက်တဲ့အကျိုးစီးပွားတွေကိုဆောင်ရွက်နိုင်ဖို့
ဒီအတွက်ပို့ပြီးတော့ရှေ့တူအာယူဆောင်နိုင်အောင်ကျွန်တော်တို့လှုပ်ဆောင်ရမှာဖြစ်ပါတယ်ဒီအတွက်ပဲလှုပ်ဆောင်နေတာပါ Republican အလွတ်တော်အမတ်တချို့ကတော့အာဖဂန်ကနေအမေရိကန်တပ်ဖွဲ့တွေရုတ်သိမ်းတဲ့ကိစ္စနဲ့ပတ်သက်ပြီးလက်ရှိဘိုင်ဒန်အစိုးရကိုသာမကအရင်သမ္မတဒေါ်နယ်ထရမ့်အစိုးရကိုပါဝေဖန်ကြပါတယ်အာဖဂန်တွေကအမေရိကန်တပ်ဖွဲ့တွေကို2021ခုနှစ်မေလမှာနောက်ဆုံးထားပြန်ရုတ်သိမ်းဖို့သမ္မတဟောင်းဒေါ်နယ်ထရမ့်ကဆုံးဖြတ်ခဲ့တယ်လို့သမ္မတဘိုင်ဒန်တက်လာချိန်မှာတော့မေလအစားဩဂုတ်လကုန်မှာပြန်ရုတ်ဖို့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်ဝေဖန်သူတွေကတော့ဒီလိုတက်တွေပြန်ရုတ်သိမ်းရေးလက်ရှိအစိုးရရဲ့ဆုံးဖြတ်လှုပ်ဆောင်မှုဟာနိုင်ငံတကာမျက်နှာစာမှာအမေရိကန်အတွက်မျက်နှာပြက်စရာကိစ္စလို့ပြောပါရယ်အခုလိုအင်အားကြီးနိုင်ငံကတက်တွေဆုတ်ခွာမဲ့အချိန်ကိုပြန်ဖက်တွေနဲ့အဆုံရောက်တွေကစောင့်နေတာလို့အထက်လွှတ်တော် Republican ခေါင်းဆောင် Mitch McConnell ကတနင်္ဂနွေနေ့မှာကြေညာချက်ထုတ်ပြန်ဝေဖန်ပါရယ် Wyoming ပြည်နယ်အောက်လွှတ်တော် Republican အမတ် Liz Cheney ကလည်းအခုလိုဝေဖန်ပါရယ် It is going to have ramifications not just for Afghanistan not just for us in Afghanistan not just for the war အာဖဂန်ပြည်သူတွေအာဖဂန်မှာရှိတဲ့အမေရိကန်တွေအတွက်သာမကကမ္ဘာတဝန်းအမေရိကန်ရဲ့အခမ်းကဏ္ဍအပေါ်မှာပါအကျိုးဆက်တွေဖြစ်လာပါလိမ့်မယ်အမေရိကန်ကိုဘယ်လောက်အတိုင်းအတာအထိချိန်ချောက်လို့ရတယ်ဆိုတာကိုပြိုင်ဘက်တွေကသိထားတယ်လို့ခုဆိုရင်မဟာမိတ်တွေကလည်းကျမတို့အပေါ်အားကိုးလို့ရမရဆိုတာမေးခွန်းထုတ်လာနေကြပါပြီ1996ခုနှစ်ကစပြီးအာဖဂန်နစ္စတန်နိုင်ငံကိုအုပ်ချုပ်ခဲ့တဲ့အစ္စလာမစ်အစိုးရအစိုးရတာလီဘန်တွေကို2001ခုနှစ်မှာဖယ်ရှားခဲ့ပြီးတဲ့နောက်ပိုင်းအခုတခါမှာတာလီဘန်တွေပြန်ပြီးအားကောင်းလာပြီးအမျိုးသမီးနဲ့တခြားပြည်သူတွေအပေါ်တင်းကျပ်ဖိနှိပ်လာမှာကိုစိုးရိမ်ထိတ်လန့်နေကြတာဖြစ်တယ်လို့အမေရိကန်နိုင်ငံသားရေးဝန်ကြီးဘလင်ကန်ကပြောပါရယ်။ဒါပေမဲ့အာဖဂန်ပြည်သူတွေကိုကူညီဖို့မှာနိုင်ငံတကာအသိုင်းအဝိုင်းကသူတို့ဆန္ဒနဲ့အညီဆောင်ရွက်ကြရမှာဖြစ်ပြီးအဆုံးမှာတော့တာလီဘန်တွေကိုယ်တိုင်ကအခြေခံခွင့်ရတွေကိုလေးစားလိုက်နာတဲ့အစိုးရတရက်ဖြစ်အောင်လှုပ်ဆောင်ရမှာဖြစ်တယ်လို့ဝန်ကြီးဘလင်ကန်ကပြောပါရယ် If they don't and if they're in a position of power and they don't do that အနာရချိန်မှာဒါကမလုပ်ဘူးဆိုရင်တော့ဒါကအာဖဂန်ကိုနိုင်ငံတကာကဖယ်ကျင်ခါတဲ့နိုင်ငံတစ်ခုဖြစ်အောင်လို့လောက်ဝကြပါလိမ့်မယ်အာဖဂန်နစ္စတန်ကနေအမေရိကန်တပ်ဖွဲ့တွေပြန်ရုပ်သိမ်းဖို့သမ္မတဘိုင်ဒန်ရဲ့ဆုံးဖြတ်ချက်ကိုတော့အမေရိကန်10ယောက်မှ9ယောက်ကထောက်ခံတယ်လို့ကမ္ဘာ့ရေးရာရှိကားကိုကောင်စီကဇူလိုင်လထဲမှာကယူတဲ့စစ်တမ်းတစ်ခုမှဖော်ပြထားပါရယ်ဒါပေမဲ့လောလောဆယ်တာလီဘန်တွေကမျိုးတော်ကိုအလင်းမြန်သိမ်းယူလာနေတာကြောင့်အမေရိကန်ပြည်သူတွေချာမှာဒီလိုထောက်ခံမှုပြောင်းလဲလာမလားဆိုတာကတော့သေချာမသိနိုင်သေးပါဘူးရှင်အမေရိကန်ပြည်ထောင်စုအနောက်မြောက်ဒေသမှာအပူလိုင်းဖြတ်တန်းနေတာကြောင့်ဒေသခံတွေဟာအပူရန်ကိုအတော်ကလေးကိုပြင်းပြင်းထန်ထန်ခံနေရပါတယ်အထူးသဖြင့်အင်ဂျီမဲရီလည်းဒုက္ခတွေကြုံနေရတာကြောင့်အစိုးရအပြင်အင်ဂျီမဲစောင့်ရှောက်ရေးဆောင်ရွက်သူတွေကလည်းအကူအညီပေးနေရပါတယ်ဒီအကြောင်း AP သတင်းကိုအခြေခံပြီးတော့ကိုအောင်အောင်ကတင်ပြပေးထားပါတယ်ရှင်Oregon ပြည်နယ် Portland ဟာရာသီဥတုမြတ်တဲ့ဒေသဖြစ်ပြီးခုခါမှာတော့ရာသီဥတုဆိုးဆိုးရွားရွားပူပြင်းတဲ့ဒဏ်ကိုခံနေရတာပါဇွန်လအကုန်လုံးကလည်းရာသီဥတုပူပြင်းမှုကြောင့် Oregon မှာလူရာချီသေဆုံးခဲ့သေးတယ်လို့ပြီးခဲ့တဲ့သတင်းပတ်အတွင်းမှာအပူချိန်ဟာ100ဒီဂရီ Fahrenheit အထက်အထိရှိခဲ့ပါတယ်တိမ်မပူခဲ့ဒေသဖြစ်တာကြောင့်တော်တော်များများရဲ့အိမ်မှာလေးပိစက်လည်းတက်ဆင်မထားကြပါဘူးအင်ဂျီမဲရီအတွက်တော့ဒီယာဒီမှာအတော်လေးဒုက္ခရောက်ကြပါတယ်တကယ်စိတ်ပျက်စရာကောင်းပါတယ်အရေးထဲမှာတော့ပူလုံးအားကြီးလို့ဘလို့မှမခံနိုင်ပါဘူးအေးဆုံးနေရာမှာသာတွားပြီးနေလိုက်ချင်ပါတော့တယ်တကယ်တော့ပြီးခဲ့တဲ့သတင်းပတ်အတွင်းဒါရီဥစုပူပြင်းတဲ့ဒဏ်ကိုအမေရိကန်တနိုင်ငံလုံးကြုံခဲ့ကြတာပါအမေရိကန်အနောက်လေပိုင်းဒေသကနေအရှေ့မြောက်နဲ့အတ္တလန်တစ်အလယ်ပိုင်းဒေသတွေမှာပါရာသီဥတုဆိုင်ရာသတိပေးချက်တွေအမေရိကန်မိုးလေဝသဌာနကထုတ်ပြန်ခဲ့ပါတယ်မီရှိဂန်မှာဆိုရင်လေမိုးသက်ထန်မှုကြောင့်မြေပြိုပြီးလူနေအိမ်နဲ့စီးပွားရေးလုပ်ငန်းသက်တမ်းလောက်ပျက်စီးမိပြတ်တောက်ခဲ့ပါတယ်။ပေါ့တလန်ကဒုက္ခရောက်နေတဲ့အင်ဂျင်မဲတွေဟာကုလိုပူပြင်းတဲ့ရာသီမှာတော့လေအေးပေးတဲ့စင်တာတွေရှိရကိုမသွားကြတာကြောင့်သူတို့စီသွားရောက်ထောက်ပံ့ပေးရတယ်လို့အင်ဂျင်မဲကူညီရေးအဖွဲ့ဝင်တွေကပြောပါတယ်။ We're going to enhance our outreach today for severe weather. ရာသီဥတုကဆိုးဝါးလွန်အားကြီးတော့ရေကအစလိုအပ်မဲ့ပစ္စည်းတွေအလုံးအဆင့်အင့်ပြင်ထားပြီးလိုက်ပေးသွားမှာဖြစ်တယ်လို့အပူဒဏ်ကြောင့်သူတို့ကြာမယူကိုလည်းကြီးရှုစစ်ဆေးပေးသွားပါမယ်။အမေရိကန်အနောက်ပိုင်းတစ်ခုလုံးမှာမိုးကောင်ခြောက်သွေးမှုနဲ့အပူချိန်လွန်ကဲမှုတွေကြောင့်တော်မီတွေလည်းလောင်ကျွမ်းနေပါတယ်။ Portland ကကီးဝေးအပြေးသမားတွေလည်းအရင်ကဆိုရင်ညနေပိုင်းအပြေးလေ့ကျင့်ရာကနေအခုခါမှာတော့မနက်ပိုင်းအပြေးလေ့ကျင့်ပါတယ်။မနက်9နာရီလောက်အပူချိန်ဟာ80ဒီဂရီ Fahrenheit ကျော်ရှိနေတာပါ။ It was very hot, lots of sweat. ပူလုံးလုံးကျွေးလည်းအများကြီးထွက်ပါတယ်။ပြီးခဲ့တဲ့သတင်းပတ်အတွင်းဒါမျိုးဖြစ်တာကိုသတိထားမိပါတယ်။အပူဓာတ်ဟာလူခန္ဓာကိုလည်းထိခိုက်စေရကြောင်းရေလုံလောက်အောင်တောက်ဖို့ဟာအရန်တကယ်အရေးကြီးပါတယ်ခက်တာကမြို့ရဲမှာပြေးနေတဲ့အချိန်ရေထဲတယ်လေးမရှိပါဘူး
ရာသီဥတုပြုပြင်းမှုကြောင့်အော်ရီဂွန်ပြည်နယ်မှာအရေးပေါ်အခြေအနေကြီးညာထားပြီးရက်စစ်မီးနဲ့တည်ယူပို့ဆောင်ရေးကဏ္ဍမှာအခက်ကြုံလာရင်ဖြစ်ရှင်းဖို့ဖြစ်တယ်လို့တာဝန်ရှိသူတွေကဆိုပါတယ်။ဒါအပြင်လေးပိစက်လွတ်ထားတဲ့စင်တာတွေဖွင့်လှစ်ပေးထားသလိုအဲ့ဒီကိုသွားတဲ့ဘတ်ကားတွေတက်စီရင်လည်းပတ်စံပေးစရာမလိုပါဘူး။စာကြည့်လိုက်ဖွင့်လှစ်ချိန်လဲတိုးပေးထားပါတယ်ခင်ဗျာ။ကမ္ဘာဥတုရာသီပြုပြင်းလွန်းလာတာကြောင့်လူသားတို့အတွက်အန္တရာယ်ရှိတဲ့အနည်းရောအဆင့်ကိုရောက်လာပြီလို့ကုလသမဂ္ဂကသတိပေးလိုက်ပါတယ်။ကမ္ဘာအပူချိန်တိတဲ့ထပ်ပြီးတော့တိုးမလာအောင်ဖန်လွေရင်ဓာတ်ငွေထုတ်လုပ်မှုတွေကိုလျှော့ချပြီးတော့ထိန်းချုပ်နိုင်ဖို့ကမ္ဘာခေါင်းဆောင်တွေကကြိုးပမ်းကာကွယ်နေပါတယ်။ဒါပေမဲ့လည်းလာမယ့်ဆယ်စုနှစ်တစ်ခုအတွင်းမှာအပူချိန်ထပ်ပြီးတော့တိုးလာနိုင်ခြင်းရှိတယ်လို့ဩဂုတ်လ9ရက်နေ့ကထုတ်ပြန်တဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။ဒီလိုသဘာဝဘေးအန္တရာယ်ကြီးတွေကိုကာကွယ်နိုင်မှာအုံမလားဆိုတာ AP သတင်းကိုအခြေခံပြီးတော့နန်းလောင်ကပြောပြပေးပါရှင်။သိပ္ပံပညာရှင်များကြောတော့ဝိုင်းဝန်းပြုစုထားတဲ့ Climate Change 2021ဥတုရာသီပြောင်းလဲမှုဆိုင်ရာအစီရင်ခံစာမှာတော့ဆိုဝါလာတဲ့ဥတုရာသီပြောင်းလဲမှုဆိုင်ရာကပ်ဘေးကြီးကြက်ရောက်နိုင်ခြင်းရှိတယ်ဆိုပေမဲ့ထိမရအောင်မဟုတ်သေးဘူးလို့တော့ပြောထားပါတယ်။နိုင်ငံတကာဥတုရာသီပြောင်းလဲမှုဆိုင်ရာအဖွဲ့ IPCC က2013ခုနှစ်မှာထုတ်ပြန်ခဲ့တဲ့27ရာစုရဲ့ဥတုရာသီပြောင်းလဲမှုကြိုတင်ခန့်မှန်းချက်ထက်အခုထွက်လာတဲ့အစီရင်ခံစာကပိုးပြီးတော့သိကြပါတယ်။ This report Climate Change 2021 The Physical Science Base ရုပ်ပိုင်းအခြေခံသိပ္ပံနည်းနဲ့2027ရာသီဥတုပြောင်းလဲမှုအစီရင်ခံစာကိုပြုစုထားပါတယ်။အတိတ်မှာရောလက်ရှိနဲ့အနာဂတ်မှာပါလူသားတွေကြောင့်ကမ္ဘာကြီးပူနွေးလာပြီးရာသီဥတုပြင်းထန်လာတယ်ဆိုတာကိုကြေကြေပြန့်ပြန့်ဖော်ပြထားပါတယ်။ပထမအဆုံးအချက်ကတော့လူသားတွေရဲ့လုံရက်တွေကြောင့်ဥတုရာသီပြောင်းလဲလာပြီးပြင်းထန်တဲ့သဘာဝဘေးဒဏ်တွေခက်ဆစ်ဆစ်ဖြစ်လာတယ်ဆိုတာညင်းလို့မရတဲ့အချက်တွေပါပါတယ်။နောက်ဒုတိယအချက်ကကမ္ဘာနေရာဒေသအနက်မှာဥတုရာသီပြောင်းလဲမှုနဲ့ရင်ဆိုင်နေရတာတွေနောက်ဆုံးတစ်ချက်ကတော့ကမ္ဘာပူနွေးမှုကိုလျှော့ချဖို့ဆိုရင်ကာဗွန်ဒိုင်အောက်ဆိုက်ဓာတ်ငွေနဲ့ဖန်လွန်အိမ်ဓာတ်ငွေထုတ်လုပ်မှုတွေကိုအများဆုံးနည်းနဲ့ရေရှည်လျှော့ချနိုင်ဖို့လိုအပ်ပါတယ်။အနာဂတ်ကြိုတင်ခန့်မှန်းချက်တွေက2015ခုနှစ်ပြင်သစ်သဘောတူညီမှုစာချုပ်ပါအချက်တွေအတိုင်းကာဗွန်ဒိုင်အောက်ဆိုက်ဓာတ်ငွေထုတ်လုပ်မှုဘယ်လောက်လျှော့ချနိုင်မလဲဆိုတဲ့အပေါ်မှာမူတည်နေပါတယ်။19ရာစုနှစ်အတွင်းရှိခဲ့တဲ့အကမ္ဘာအပူချိန်ထက် 1.5 ဒီဂရီဆယ်စီယပ်ကျော်မသွားအောင်ထိန်းထားဖို့ပြင်သစ်သဘောတူညီမှုစာချုပ်မှာကမ္ဘာအကောင်ဆောင်တွေလက်မှတ်ရေးထိုးသဘောတူထားတာပါ။ဥရာသီပြောင်းလဲမှုထိန်းချုပ်ရေးဘယ်လောက်တောင်အရေးကြီးနေပြီလဲဆိုတာခုထုတ်ပြန်လိုက်တဲ့အစီရင်ခံစာထဲမှာထင်ရနေပါတယ်။1989ခုနှစ်ကခံမှန်းခဲ့တာထက်ဖန်လုံရင်တန်းငွေထုတ်လုပ်မှုလင်းလင်းမြန်မြန်တိုးလာပြီးဥတုရာသီပြောင်းလဲမှုကိုမျက်ဝါးထင်ထင်တွေ့မြင်နေရပါပြီ။ဒါပေမဲ့လည်းကမ္ဘာအပူချိန်ကလွန်ခဲ့တဲ့ရာစုနှစ်တစ်ဝက်အတွင်း 1.1 ဒီဂရီဆယ်စီယပ်ဝန်းကျင်ထိတိုးလာခဲ့ပြီးပါပြီ။ဒီတိုင်းဆိုရင်တော့လာမယ့်2030ခုနှစ်အရောက်မှာကမ္ဘာအပူချိန်က 1.5 ဒီဂရီဆယ်စီယပ်ထက်တောင်ကျော်သွားမယ့်ပုံရှိနေတယ်လို့လည်းအစီရင်ခံစာကထောက်ပြထားပါတယ်။တဟပညာရှင်တွေအရင်တုန်းကကြိုတင်ခန့်မှန်းထားတာထက်ဆိုပြီးတော့အပူချိန်တွေတိုးလာနေတာပါ။လက်တလောနှစ်တွေအတွင်းကမ္ဘာအပူချိန်ရုတ်တရက်တိုးလာတာကိုလည်းကင်ကနန်တွေမှာတွေ့နေရပါတယ်။သိပ္ပံပညာရှင်ပေါင်း234ဦးလို့ပြုစုထားတဲ့ဆက်မနာ3000ကျော်ပါ IPCC အစီရင်ခံစာအရအခုလိုပူနွေးမှုကြောင့်ပင်လယ်ရေမြင့်တက်မှုအများဆန်လာပြီးရေခဲလွှာတွေအရေးပျော်လာနေသလိုအပူလိုင်းတွေမိုးကောင်ရေရှားမှုတွေရေကြီးရေရှားမှုတွေနဲ့မုန်တိုင်းတွေပိုးပြီးတော့ပြင်းထန်လာတယ်လို့လည်းထောက်ပြထားပါတယ်။အပူပိုင်းမုန်တိုင်းတွေလည်းပိုအားကောင်းလာပြီးတော့မိုးများလာသလိုအတိတ်ဆဝိုင်းအောက်ကနက်ရှိုင်းရေကဲတုတွေလည်းအချိန်အဟုန်နဲ့အကြီးပျော်လာနေတာပါ This report will serve as a time COP 26ဥတုရာသီညီလာခံမှာဆွေးနွေးကြတဲ့အခါအချိန်နဲ့တပြေးညီတက်တဲ့အထောက်အထားတွေကိုဒီအစီရင်ခံစာကနေရနိုင်ပါလိမ့်မယ် COP 26ညီလာခံကနေအနာဂတ်ရည်မှန်းချက်ကိုဘလို့အဆင့်အထိတတ်မှတ်မလဲဆိုပြီးဆွေးနွေးညီနိုင်ကြတဲ့အခါဒီအစီရင်ခံစာကအဖို့ဒဏ်အထောက်အကူမျိုးဖြစ်လာပါလိမ့်မယ်ကာဗွန်နဲ့အောက်ဆိုက်ဓာတ်ငွေအဓိကထုတ်လုပ်နေတဲ့တွင်ထွက်လောင်စာနေရာမှာပြန်ပြည့်မြဲစွမ်းအင်တွေချက်ချင်းအစားထိုးနိုင်မယ်ဆိုရင်တော့အဲ့ဒီကပေးတွေကိုကာကွယ်နိုင်မှာသေးတယ်လို့လည်း IPCC ကပြောပါတယ်။ကုလသမဂ္ဂအတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်စ်ကလည်းကြောင်မီသွေးတွေဆက်မသုံးဖို့တွင်ထွက်လောင်စာနေရာမှာတန့်ရှင်စွမ်းအင်အစားထိုးဖို့နေစွမ်းအင်နဲ့လေစွမ်းအင်ထုတ်ယူမှုကိုလေးစားတိုးပြီးတော့ပြန်ပြည့်မြဲစွမ်းအင်ရည်နှင်းမြှုပ်နှံမှုကိုလည်း2030ခုနှစ်အရောက်မှာသုံးဆအထိတိုးကြဖို့အတွင်းရေးမှူးချုပ်ကကမ္ဘာနိုင်ငံတွေကိုတိုက်တွန်းထားပါတယ်။လာမယ့်နိုဝင်ဘာလကျရင်ဗြိတိန်နိုင်ငံဂလပ်စကိုမြို့မှာကျင်းပမယ့်ဥတုရာသီညီလာခံမှာ IPCC အစီရင်ခံစာကိုအဓိကမူတည်ပြီးတော့ဥတုရာသီပြောင်းလဲမှုကိုဝိုင်းဝန်းတားဆီးနိုင်မယ့်နည်းဗျူဟာတွေကိုရေးဆွဲကြတော့မှလည်းဖြစ်ပါတယ်။ကျမနှလောင်းပါ။ VOATV သတင်းလွှာအစီအစဉ်ကိုဆက်လက်ပြီးတော့ထုတ်လင်းပေးနေပါရရှင်။ Tattoo Forest လုပ်ငန်းဟာတောင်အာဖရိကမှာအကြီးဆုံးကဏ္ဍတစ်ခုဖြစ်ပြီးတော့အမျိုးသမီးလုပ်သားတွေဟာအနည်းစုအဖြစ်လုပ်ကင်ကြပါတယ်။
တောင်အာဖရိကတပ်တွေတွင်လုပ်ငန်းကအမျိုးသမီးများအဖွဲ့ကဒါကိုပြောင်းလဲဖို့အတွက်အမျိုးသမီးငယ်တွေကိုလုပ်ငန်းဝင်ဝင်ရမှာအခက်အခဲတွေကိုကူညီဖို့လမ်းညွှန်ကူညီပေးမယ့်အစီအစဉ်တစ်ခုဖန်တီးထားပါတယ်။လင်ဒါဂျီဗီတာသတင်းပေးပို့ထားတာကိုကိုငင်းညံကပြောပြပေးပါရှင်။ဟာမိုနီရွှေတူးဖော်ရေးလုပ်ငန်းမှာဘေးစပယ်လီကဘူမိဗေဒပညာရှင်အဖြစ်အလုပ်ကင်ပါတယ်။သိပ္ပံပညာနဲ့တူးဖော်ရေးကိုစိတ်ဝင်စားတဲ့အသက်29နှစ်အရွယ်စပယ်လီအတွက်တက်တူတွင်လုပ်ငန်းကအသက်မွေးဖို့အလိုလျောက်ရွေးစရာလမ်းတစ်ခုဖြစ်ပါတယ်။ဒါပေမဲ့လည်းတိုင်းပြည်ရဲ့တက်တူတွင်လုပ်ငန်းမှာ15ရာခိုင်နှုန်းအောက်ကပဲအမျိုးသမီးလုပ်သားတွေဖြစ်တာကြောင့်အံဝင်ခွင့်ကျဖြစ်ဖို့ကတော့မလွယ်ပါဘူး။အလို့ပထမဆုံးနေ့မှာပဲအမျိုးသားအထက်လူကြီးမပါပဲမိုင်းတွင်းနဲ့ဆင်းတဲ့အတွေ့အကြုံကိုစပယ်လီကအခုလိုပြောပြပါတယ်။ I had to go underground on my own. ကျွန်မကိုယ်တိုင်မြေအောက်ကိုဆင်းပြီးတော့လက်တွေလုပ်ရပါတယ်။တခြားမျိုးသားတွေကကျမကိုပြောတာကဘယ်လီမင်းပြောတာကိုငါတို့နားထောင်မှာမဟုတ်ဘူးမင်းကငါရဲ့တမီငါမြေးအရွယ်လောက်ပဲရှိတာအဲ့ဒါကြောင့်မင်းပြောတာကိုငါနားထောင်မှာမဟုတ်ဘူးလို့ပြောခဲ့ပါတယ်သူဒီမှာအလုပ်လုပ်တာ6နှစ်လောက်ရှိလာတဲ့အချိန်မှာတော့အမျိုးသားလုပ်ဖော်ကင်ဘက်တွေရဲ့ယုံကြည်မှုကိုတိဆောက်ထားနိုင်ခဲ့ပေမဲ့လည်းကူညီပံ့ပိုးမှုတွေအများကြီးရခဲ့ရင်တော့ပိုပြီးလွယ်ကူမယ်လို့ပြောပါတယ်ဒါကြောင့်လည်းအမျက်မယူတဲ့တောင်အာဖရိကတပ်တုတွင်လုပ်ငန်းကအမျိုးသမီးများအဖွဲ့ကစပယ်လီတို့အပါအဝင်အမျိုးသမီးငယ်42ဦးအတွက်ကူညီလမ်းညွှန်အားပေးမယ့်အစီအစဉ်တစ်ခုကိုစတင်ခဲ့ပါတယ်။အဲ့ဒီအဖွဲ့ကရုရှားနိုင်ဒူးက I think that it can become a very lonely အမျိုးသားကြီးစုတဲ့လုပ်ငန်းခွင်ထဲမှာဆိုရင်ဒါကအရန်ကိုအထီးကျန်တဲ့ခီးလန်းဖြစ်တတ်တယ်လို့ကျွန်မထင်ပါတယ်။အကူအညီတွေလမ်းညွှန်တာတွေကိုမရဘူးဆိုရင်ဒီလုပ်ငန်းခွင်ကနေဖြစ်တင်တာတည်းစောစောစီထွက်သွားရတတ်ပါတယ်။ဒါကြောင့်ကူညီထောက်ပံ့လမ်းညွှန်ပေးမယ့်လူလိုပါတယ်။တောင်အာဖရိကတပ်တုတွင်လုပ်ငန်းဟာအမျိုးသားတွေကြီးစိုးထားတာပါ1996ခုနှစ်အထိမြေအောက်တွင်းတူးတဲ့လုပ်ငန်းမှာအမျိုးသမီးတွေတရားဝင်အလုပ်လုပ်လို့မရပါဘူးတောင်အာဖရိကဓာတ်သတ္တုတွင်လုပ်ငန်းရှင်များကောင်စီအဖွဲ့ကအမျိုးသမီးတွေအတွက်လုပ်ငန်းခွင်အခြေအနေကိုစစ်တမ်းကောက်ယူရမှာတော့အတားအဆီးတွေအများကြီးတွေ့ခဲ့ရပါတယ်တောင်အာဖရိကဓာတ်သတ္တုတွင်လုပ်ငန်းရှင်များကောင်စီအဖွဲ့ကတူတူလာဘဖောက Though it was generally positive there were stillရေဘူရအဖြစ်တော့အပေါင်းလက္ခဏာဆောင်မိမယ်လက်တွေ့အခြေခံလိုအပ်ချက်တွေကတော့ရှိနေပါသေးတယ်။အဲ့အရာကြီးကတော့အင်သာရီနဲ့အမျိုးသမီးတွေအတွက်တင့်တော်တဲ့တကူရီသုံးအကားအကွယ်ပစ္စည်း PPE တွေလိုအပ်နေတာပါ။သူ့ခြေထောက်နဲ့တော်တဲ့ဖဏတ်မျိုးကရဖို့ခက်ခဲတယ်လို့စပယ်လီကပြောပါတယ်။အမျိုးသမီးတွေအတွက်ဘေးကင်းလုံခြုံပြီးတက်တောင့်တက်တာရှိစေမယ့်ပတ်ဝန်းကျင်မျိုးနဲ့ပစ္စည်းကရိယာတွေကိုကုမ္ပဏီတွေကပြောင်းလဲဖန်တီးနေတယ်လို့တောင်အာဖရိကဓာတ်သတ္တုတွင်လုပ်ငန်းရှင်များကောင်စီကပြောပါတယ်။တက်တူတွင်လုပ်ငန်းထဲမှာအမျိုးသမီးတွေမြေအောင်ဆင်းတွင်းတူးဖို့မလိုတဲ့အလုပ်မျိုးတွေရှိတယ်ဆိုတာသိအောင်လို့ကျောင်းတွေမှာလည်းအသက်မွေးကြီးညာစာအုပ်တွေဖြန့်ချီနေတယ်လို့တက်တူတွင်လုပ်ငန်းကအမျိုးသမီးများအဖွဲ့ကရာရှ်ကာနိုင်ဒူးကပြောပါတယ် Young girls as early as probably grade 8 to 9 ရှစ်တန်း9တန်းလောက်ကအမျိုးသမီးငယ်လေးတွေကိုအလုပ်မျိုးမျိုးကအမျိုးသမီးပုံလေးတွေကိုပြထားလို့ရှိရင်ဘယ်လိုဘာသာမျိုးကိုကျောင်းတွေမှာသင်လာရမလဲဆိုတာနားလေသဘောပေါက်နိုင်ပါတယ်အုတ်ထုတ်အမဆောင်ပြီးမြေအောက်ဆင်းတာမျိုးပဲမဟုတ်ဘူးဆိုတာလူတွေမြင်လာနိုင်ပါတယ်။စပယ်လီအတွက်ကတော့လုပ်ငန်းဝင်အခက်အခဲတွေကိုပြောပြဖို့အမျိုးသမီးလမ်းညွှန်ဆရာရှိတာကတိုးတက်မှုတွေကိုဖြစ်စေပါတယ်။တခြားအမျိုးသမီးတွေတိုးတက်လာတာကိုမြင်လာတာနဲ့အမျှသူကိုယ်တိုင်လည်းရည်မှန်းချက်တွေမြင့်မြင့်ထားလာနိုင်ပါတယ်။စပယ်လီက For instance in our corporate office now with the new appointment ကျမတို့ဌာနချုပ်ရုံးမှာဆိုရင်အမျိုးသမီးတွေကိုအလုပ်သိခန့်တာများလာပါတယ်။ဒီလိုအရေးပါတဲ့နေရာမှာအမျိုးသမီးတွေနေရာယူတာကိုမြင်လာရတာပါမှန်ကန်တဲ့စိတ်ဓာတ်နဲ့လမ်းညွှန်မှုတွေရရင်ဘယ်အမျိုးသမီးငယ်မဆိုလုံနိုင်ပါတယ်အမျိုးသမီးငယ်42ဦးစီကရတဲ့တုံ့ပြန်ချက်တွေကကောင်းမွန်တဲ့အတွက်နောက်နှစ်ကျရင်ဒီအစီအစဉ်ကိုတိုးချဲ့ဖို့လည်းရှိပါတယ်အလေအလတ်ယာရုရှိနေပြီဖြစ်တဲ့အမျိုးသမီးတွေအတွက်လည်းယာရုဆက်တက်ဖို့လမ်းညွှန်တဲ့အစီအစဉ်တွေကိုတိုးချဲ့သွားမှာပါခင်ဗျာဒီကနေ့အတွက် VOA TV သတင်းလာအစီအစဉ်ကဒီလောက်ပါပဲရှင်ကျမတို့ရဲ့ VOA TV အစီအစဉ်တွေကိုနေ့တိုင်းည9နာရီတိုင်းမှာအစီအစဉ်တွေကိုတည်းထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့အစီအစဉ်တွေမပြောင်းခင်အထိအချိန်ချင်းထပ်မံပြီးတော့ထုတ်လွှင့်ပေးပါရစေ။ VOA TV ဒီနေ့လာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်ချမ်းမြေကြပါစေရှင်။